ဆာလံကျမ်းအခန်းကြီး40အငယ်1မှ4ငါသည်သာရဘုရားကိုစိစိမျှော်လင့်သည့်ကာလငါကိုမျက်နှာပြု၍ငါအဟစ်သောအတန်ကိုကြားတော်မူ၏ပျက်စီးရာတွင်းနှင့်အလွန်ဆိုးသောရွှွန့်လေကငါကိုဆယ်နှုတ်ပြီးလျှင်ငါခြေတို့ကိုကြောက်ပေါ်မှတည်၍ငါခြေရာတို့ကိုတည်စေတော်မူ၏ထို့သောငါတို့ဘုရားသခင်ကိုချီးမွမ်းရာတည်ခြင်းတစ်ကိုငါမွဲ့ဆိုစေခြင်းငှာအခွင့်ပေးတော်မူ၏လူများတို့သည်တည်မြဲ၍ကြောက်ရွံ့သောစိတ်နှင့်သာရဘုရားကိုကူစားကြလိမ့်မည်မာနထောင်လွားသောသူနှင့်မိစ္ဆာတရားလမ်းသို့လွှဲသွားသောသူတို့ကိုမမိဝဲသာရဘုရားကိုကူစားသောသူသည်မင်္ဂလာရှိ၏ငယ်ငါမှတဆယ်အကျွန်ုပ်၏ဘုရားသခင်သာရဘုရားအကျွန်ုပ်တို့ဖို့ပြုတော်မူသောအံ့ဩဖွယ်အမှုတို့နှင့်ကြံစီတော်မူသောအကြံစီတို့သည်များလှပါ၏ရှိတော်၌အစဉ်တိုင်းလျှောက်၍မကုန်နိုင်ပါအကျွန်ုပ်ထုတ်ဖော်ကြားပြောမည်ဟုဆိုသောရေတွက်၍မကုန်နိုင်အောင်များလှပါ၏ကိုတော်သည်ရစ်နှင့်ပူဇော်တကားကိုအလိုတော်မရှိသည်ဖြစ်၍အကျွန်ုပ်နာကိုဖွင့်တော်မူပြီးမိရှုရာရစ်နှင့်အပြစ်ဖြေရာရစ်များကိုတောင်းတော်မမူသောအခါကျမ်းစာလေး၌အကျွန်ုပ်ကိုအမှတ်ပြု၍ရည်ထားသည်နှင့်အညီအကျွန်ုပ်သည်တွားပါမည်ဟုဝန်ခံပါ၏ကျွန်ုပ်၏ဘုရားသခင်ကိုရော၏အလိုကိုဆောင်ရ၌အကျွန်ုပ်သည်အာရဝမ်းမြောက်ပါ၏ကိုရော၏တရားသည်လည်းအကျွန်ုပ်နှလုံးထဲမှရှိပါ၏ဖြောင့်မတ်ခြင်းတရားကိုပရိသတ်ကြီးအလယ်မှအကျွန်ုပ်ဟောပါပြီအိုးသာရဘုရားအကျွန်ုပ်သည်ကိုနှုတ်ကိုပိတ်၍မနေချောင်းကိုကိုရော်သိတော်မူ၏ဖြောင့်မတ်စွာစီရင်တော်မူခြင်းတရားကိုအကျွန်ုပ်သည်ကိုယ်နှလုံးထဲမှဟွက်၍မထားပါတစ္ဆာဆောင်တော်မူခြင်းတရားနှင့်ကယ်တင်တော်မူခြင်းတရားကိုဟောပြောပါပြီဂိဏတော်နှင့်တစ္ဆာတော်ကိုပရိသတ်ကြီးအလယ်မှမထိန်မဝက်ပါအငယ်7မှ18ဩသာရဖျားအကျွန်ုပ်၌တနာဆုံမှတ်တော်မူခြင်းစိတ်ကိုမချုပ်တီးပါနှင့်ဂိဏတော်နှင့်တစ္ဆာတော်သည်အကျွန်ုပ်ကိုအစဉ်ဆောင်မပါစေသောအကြောင်းမူကားအတိုင်းမတိများစွာသောဘေးဥပါတို့သည်အကျွန်ုပ်ကိုဝိုင်းကြပါပြီအကျွန်ုပ်မျော်၍မကြည့်နိုင်အောင်ခံရသောအပြစ်တို့သည်အကျွန်ုပ်ကိုမှီကြပါပြီအကျွန်ုပ်သပင်ထက်များပြားသည်ဖြစ်၍အကျွန်ုပ်နှလုံးသည်အာရော့ပါပြီအိုသာရဖျားအကျွန်ုပ်ကိုနှုတ်ယူခြင်းဟာအလိုရှိတော်မူပါ။အိုသာရဖျားအကျွန်ုပ်ကိုမဆတ်ခြင်းဟာအလင်းအမြန်ပြုတော်မူပါ။အကျွန်ုပ်အသက်ကိုတတ်ခြင်းဟာရှာကြံတော်သူအပေါင်းတို့သည်အရှက်ခွဲ၍မျက်နှာပြည့်ကြပါစေသော။အကျွန်ုပ်၌အန္တရာယ်ပြုခြင်းတော်သူတို့သည်ဖြန့်ခြင်းကိုခံရ၍ရှက်ကြောက်ခြင်းတို့ရောက်ကြပါစေသော။အကျွန်ုပ်ကိုအေဟေအေဟေဟုဆိုသောသူတို့သည်အရှက်ကွဲခြင်းအပြင်မှိုင်တွေကြပါစေသောကိုရော့ကိုရှာသောသူအပေါင်းတို့သည်ကိုရော၌ဝမ်းမြောက်ရွှင်လန်းကြပါစေသောကယ်တင်တော်မူခြင်းယေရှုကိုနှစ်သက်သောသူတို့သည်ဒါဝိဒ်ဖျားဘုံကြီးစေတည်းဟုအစင်မပြပြောဆိုကြပါစေသောအကျွန်ုပ်မူကားဆင်းရဲငတ်မွတ်တော်လေသာရဖျားသည်ကျွန်ုပ်ကိုအောင်းမေ့တော်မူ၏ကိုရော်သည်ကျွန်ုပ်ကိုမဆတော်သူကဲတင်တော်သူဖြစ်တော်မူ၏ကျွန်ုပ်၏ဖျားသခင်ဆိုင်းလင့်တော်မူပါနှင့်